ကျန်တဲ့လူ10ဦးတည်း9ဦးမျက်စိမွေးအမြင်မသေးကွယ်
Now soon, Naya, a janshi, a gum, pagetti, a mean, jilimbi. Go say, Naya, bounce a car, a gum, na uma, long piana, candy, ya, long cut, the power. Go like it, Kabya. Tao, which are not dancing little, be genoa, Jesus, and now Jesus said to you, are eh? Massoe, she dancing little, be so is that to me, eh?Lutia ma nga si ha so lo keng ni xia pa mia me mien ba Lutia si wa re de ai Lutia re ga nga se ha so lo keng ni de ba ma tu lo me mien mu de ko ba ro sia te ya re ga nga se nou lai do lu pa ne oจันเลยห้าสิบบาทเสียห้าสิบจันเลยเนาะโอเคไอ้ห้าสิบกูต้องตัดจี้อ่ะจันห้าสิบมาเนสเซ่ฮะพี่เวกาวีนี่ไหนนะยาเวกันนี่เสียจันน่ะก็ห้าสิบว่ะเลยห้าสิบเดียวเนสเซ่ก็เลย Bebeka be mien pi do, nya bebeka kan li de. Nga se de ka, ne se tap pi, nou lai do. Lu pa neo chan de le. Tong se ba se ya? Ari, tong se go, tong sa chi ya o. Chien tong se ma, ne se ha. Nya bebeka be mien ai na, bebeka ni siya.30ကလည်းပဲညာဘက်ကမြင်ပြီးတော့ဘယ်ဘက်ကကန်းနေပြန်ရောတယ်တစ်ဖက်မြင်တစ်ဖက်ကန်းကြီးဖြစ်နေပြန်ရောတယ်ဗျာအဲ့တော့30တဲ့က20ထပ်ပြီးတော့နှုတ်လိုက်တော့လူပနဲ့ရောက်ကြံတယ်လေ30ဥပဲကြံပါဗျာ30ရောက်ပဲကြံတယ်နော်အဲ့ဒီ30ရောက်ကိုသုံးသက်ကြည့်ရအောင်ကြံတယ်လူ30ဦးလေငါဦးမျက်စိမွေး အမြင်မတဲကွဲကျန်တာက10ဦးပါတဲ့10ဦးတည်းက5ဦးကလည်းပဲမျက်စိမွဲတယ်တဲ့အမြင်မတဲကွဲဘူးဟောတာအဖြူအနီအဝါအညိုးအပြာရဲ့လို့သူတို့မှာတဲကွဲတဲ့မျက်စိမရှိဘူးတဲ့အဲ့ဒီတော့10ဦးတည်းက5ဦးထပ်ပြီးနှုတ်လိုက်တော့လူပနဲ့ရောက်ကျန်တယ်လေ5ဦးပဲဆရာ9ရောက်ပဲကျန်တယ်နော်အဲ့ဒီ9ရောက်ကိုသုံးသက်ကြည့်ရအောင်နောက်ဆုံးငါရောက်အကျန်ရှိအကောင်းပကတိအမြင်ကြည်လင်ပြီအမလီနောက်ဆုံးကြံလဲငါရောက်ကတော့အကောင်းပကတိအမြင်ကြည်လင်လဲတဲ့ဟောတာအဖြူအနီအဝါအညူအပြာရဲ့လို့သူတို့မှာတဲကွဲတဲ့မျက်စိရှိတယ်ကောင်းပြီမကောင်းတာက95ရောက်ကောင်းတာက9ရောက်မကောင်းတဲ့95ရောက်နဲ့ကောင်းတဲ့9ရောက်နဲ့နှိုင်းရှင်ကြည့်လိုက်တဲ့အခါ95ကောင်းတဲ့95ကိုလက်ညှိုးထိုးပြီးလောင်ပြောင်းနေတာဟာလောကရဲ့တဘာဝကြီးပါကြမ်းကြမ်းခံလိုက်စမ်းပါလို့ဆရာတော်ဖျားကြီးရေးသားတော်မူခဲ့တဲ့တရားမျက်စိနဲ့ပညာမျက်စိကိုအခြေခံထားတဲ့မောင်သားလေးရဲ့တရားထဲမှာငါနှုတ်နဲ့ကျေးဇူးရှင်များကိုကျေးဇူးဆက်လိုက်ရပါတယ်ခင်ဗျာ Say hi, baby
Yeah.